ဟုတ်ပြီကျွန်တော်တို့ file ကနေစာရွက်တည်ပြီနော် file နေယူပေါ့ဟုတ်ပြီကျွန်တော်ထုံးစံအတိုင်းပဲ A4 လေးယူလိုက်မယ်ဒီမှာထောထားမယ်တစ်ပယ် site မှာအမှတ်ချင်းမဖြုတ်တော့ဘူးကျွန်တော်တို့ဟုတ်ဒီမှာပေါ့number of page စာမျက်နှာဘယ်လောက်ယူမလဲပေါ့နော် step page 1နေကျွန်တော်ဒီမှာ20ထည့်ရတယ်20ထိယူမှာပေါ့နော်1နေစမယ်20ပေါ့စာမျက်နှာ20ဒီ margin လေးတွေကတော့တစ်ဖောင်တိုင်းပဲထားလိုက်မယ်တိုင်းလေးယူလိုက်မယ်နော် okay ပေးလိုက်ဒါဆိုရင်ကျွန်တော်ဒီမှာကြည့်ပါ1 2 3ပေါ့နော်ဒီဘက်မှာ20ထိသူရောက်ပါဟုတ်နော်ဒါဟုတ်ဒီစာမျက်နှာတွေမှာဘာသာမှမရေးဘူးပေါ့နော်မရေးရသေးပါဘူးအဲ့တော့ကျွန်တော်ဒီနေ့ဘာပြောပြမလဲဆိုရင်စာမျက်နှာဟောပေါ့နံပါတ်10နီးလေးပေါ့နံပါတ်10နီးလေးပြင်မိကလွယ်ပါတယ်နော်စာမျက်နှာနံပါတ်10နီးလေးနံပါတ်10မယ်ဆိုကျွန်တော်ဒီမှာပေါ့ဒီ master page လို့ခေါ်တဲ့ဒီ N R တို့ဒီနေရာလေးမှာပေါ့နော်ဒါလေးကိုနှိပ်လိုက်ပါနော်အဲ့စာမျက်နှာရောက်ပါဟုတ်ပြီအဲ့စာမျက်နှာမှာကျွန်တော်တို့စာမျက်နှာနံပါတ်တက်မယ်ပေါ့အဲ့တော့ touch တဲ့နေရာလေးပေါ့ touch တဲ့နေရာလေးမှာကျွန်တော်တို့ cursor ချမယ်ဟုတ်ပြီကျွန်တော်ဒီဘယ်တောင်းတက်မလဲအားလောက်မှာတက်မယ်နော် cursor လေးချလိုက်ဟုတ်ပြီချပြီးတော့ဘာရေးရမလဲဆိုရင် control ရယ် order ရယ် p ရယ်နှိပ်လိုက်နော် control order p အတန်းလေးထွက်လာတယ်စုံလေးနဲ့ကြည့်နော် control order p နေရမယ်နော်ဒါလေး n ဆိုထွက်လာဟုတ်ပြီသူရဲ့ shortcut ကကျွန်တော်ဒီမှာရေးပြမယ်နော်ဟုတ်နော်ဒါစာမျက်နှာ page number တွေတက်မယ်ဆိုရင် control order p ပေါ့အားလေးကိုနှိပ်မယ်ဒါလေးကိုနည်းနည်းဆွဲပြီးချုပ်လိုက်ပြီးရင်ဒီဟာလေးကစာမျက်နှာနံပါတ်ချင်းရှားတော့ကျွန်တော်တို့ဖောက်ဆက်ကြည့်မယ်နော် select ပေးပြီးတော့ဒီမှာလာကြည့်မယ်30လောက်ထားလိုက်မယ်ချင်းရှားပေါ့ဒီမှာနော်ဒီနေရာမှာရေးရမယ် NR ဆိုတဲ့နေရာလေးဟုတ်ပြီသူ့ကိုကျွန်တော်တို့ကနေရာလေးကြာနာချိန်ပြီးပါနော်ချိန်ပေးပြီးရင်ဒီဘက်ကို control ရယ် order ရယ် copy ကူးလိုက်မယ် delete နဲ့သူက RM ဆိုပြီးဖြစ်လာဒါနေပဲထားရနော်ဟုတ်ပြီအဲ့တော့ဒီ master page လို့ခေါ်တဲ့ဒီနေရာမှာပေါ့နော် channel site လည်းရေးလို့ရတယ်ပါကျွန်တော်ဒီနေရာမှာလေးချားစာလို့ရေးလို့ရပါတော့ရေးလိုက်မယ်အောင်လို့တက်လိုက်မယ်ကျွန်တော်အောင်အောက်ပိုင်းလေးမှာနော်ပြင်မိကပို့လို့တက်လိုက်မယ်နော်အဲ့ဒီကျွန်တော်တို့ဒီအောင်ပြင်မိကပို့ပေါ့နော်ဆွန်းဆွဲကြည့်မယ်နော်စာလေးလေးပြန်ပြင်လိုက်မယ်ဟုတ်ပြီဒါလေးတွေကိုကျွန်တော်တို့ select ပေးမယ်ဖောင်းဆိုင်နဲ့ကြည့်လိုက်မယ်နော်စနစ်ဆိုတော့နည်းသေးနေတယ်ထင်ရှားအောင်ပေါ့18လောက်ထားလိုက်ပြန်ချုပ်လိုက်ဟုတ်ပြီနော်ဒီ master page မှာပေါ့နော်ဒါကိုကြိုက်တာရေးခဲ့နော်ဒီနေရာမှာကြိုက်တာရေးခဲ့ပါပြီးညိုဒီဘက်မှာ copy ကူးထားလိုက်ဟုတ်ပြီတိုင်းလေးထားမယ်နော်ဒီ MM ဆို RM နော် control order p ပေါ့နော် cursor ချပြီးတော့ဒီတိုင်းတိုက်ရိုက်မရရင်နော် control cursor ချပြီး control order p နေလိုက်ဒီတိုင်းလေးပြောင်းလာအဲ့တော့ master page မှာလုတ်ခဲ့တယ်နောက်စာရွက်တွေညိုသွားကြည့်မယ်1ဝင်မှာနော်1ကိုနေကြည့်လိုက်မယ်1တက်သွားပြီနော်စာမျက်နှာ2 3
Oh. Mà nó đuổi auto dead rồi mà nong mà đi. Vì nhiều rồi cái đấy PageMaker post rồi lẽ còn lo lại bảo vậy. Ở vì đã page number seminar number tên đi lấy bỏ ra. PageMaker mà lấy vào đấy thì master page mà về thì control đã bị gì lại còn lo ngủ lại bảo đuổi đấy nó. Ok đã lấy nó lấy mấy mà đấy. Nào được nhiều rồi bà lẽ rồi nhiều rồi Matika bỏ nó Matika lâu ní li bỏ Microsoft mà lẽ Matika lâu ní li nó cho bịa vào đấy rồi PageMaker vào lẽ pro lo am lẽ bỏ nó lue vào đấy PageMaker lẽ đi number nó one của chẳng cái là Matika lâu mình nè rồi 2 3 years sai gì mẹ 4 5 con lôi gì mẹ bỏ 6 7 8 9 bỏ nó con lôi gì vào mẹ rồi sai rồi mà cố gì gì bỏ nhớ đó thì Microsoft mà gì thà để copy đó chạm mà copy Control A Control C PageMaker biến đó nó nisne về biến nó cố sẽ dạy cô sai gì bỏ thì nhớ rồi đi ra liệu chạm mà Control S rồi mà chạm namuna lấy đi ba lấy ngã dạo lấy ngã mà phải Control A cái lâu đã nó sa mi trên lô auto ba đấy sa li nè giả là ba nào cứ lâu lại nào cứ go nhà lấy bởi vì rồi cho nó sa gì thà ra cả one mà đi cả lâu mấy two 3 mà gì thà đấy nó 2 3 mà gì thà đấy 4 5 6 7 gì thà đấy 8 9 rồi mới xí đâu bỏ đại vậy cái đó mình nói là chạy để gì mà nó ba sao lấy về gì bỏတိုင်းđi gì đó bởi vì rồi thì mà cho nó vào làm lại rồi nên lấy che lại mấy control black mà đi cả lâu mấy sao ta lấy bỏ mà nhớ đi trong lấy về mà đi cả lâu nào là vậy nó anh đã trả lại đi trong lấy mà đi cả lâu mấy thì bây giờ lấy anh đã trả lại cái trong lấy bỏ Windows တွေကနေပြီးတော့မှာပေါ့ show color show style ဒါလေးပေါ့ show color နှိပ်လိုက်ပြီးဒီမှာ style ဆိုပြီးဒီပေါက်လေးထွက်လာနော်တရားလေးပေါ့ color ဒီဘက်က style ဟောပြီးအဲ့တော့ Matica လုံးမဲ့စာသားတွေကိုဒီမှာ select ပေးလိုက်တယ်ပြီးကျွန်တော်ဒီဘက်ကတစ်ခုခုနဲ့ပေါ့နော်ကျွန်တော် headline လေးလုပ်ကြည့်လိုက်ဟော headline ဆိုရင်သူကတူ format ချပြီးသားစလုံးလေးအကြီးလေးနဲ့ပေါ့နော်တွေ့ရတယ်နောက်တစ်ခု slap ပေးမယ် headline မဲ့လုပ်လိုက်ဟုတ်နော်တိုင်းလေးဖြစ်နောက်၄၅ကိုသွားမယ်ကြည့်လိုက်မယ် slap ပေးမယ် headline လုပ်မယ် under ချမယ်ဒါအဓိကကောင်းစီးလေးတွေပေါ့ပြောကြည့်စေ headline ဟုတ်ပြီနော်ဒီ headline ရှစ်ကူကတော့မရှိတော့အကုန်လုံးကိုညော်တို့ဟောပေါ့ style လေးတွေသတ်မှတ်ထားပြီးတော့ရယ်နော် style လေးတွေ style သတ်မှတ်ထားပြီးတော့ရည်ဆိုရင်ညော်တို့ဘာလုပ်ရမလဲဆိုဒါကို Matica လုပ်တော့
မာတိကလုံးမဲ့စာလေးရ number 1ပေါ့ဒီနေရာလေးမှာထားမယ်အဲ့တော့ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်တို့ဖယ်ရဲသွားမလဲဆိုရင်ဟောဒီမှာ utility တွေอ่ะဗောနော် create DOC ဒါလေးပါ utility create DOC နှိပ်လိုက်မယ်တိုင်းလေးပြမယ်တိုင်းတွေကတော့ content နဲ့တိုင်းတဲ့နေရာကိုယ့်ကိုစိတ်ကြိုက်ပြောင်းရင်ပြောင်းမပြောင်းလဲတိုင်းလေးထားရတယ်ပြီးရင် okay နှိပ်လိုက်အဲ့တော့ကျွန်တော်တို့ cursor လေးမှာဒီမှာစာသားလေးတွေပါလာကြိုက်တဲ့နေရာမှာချလို့ရတယ်အဲ့တော့ number 1မှာကျွန်တော်ချကြည့်ဩဆိုရင်ကျွန်တော် content အနေနဲ့မာတိကလေးစောစောစာသားလေးတွေဒီမှာစာမျက်နှာ number လည်း1 3 4 5 6ခွန်မှာရှိတယ်ပေါ့နော်ဒါလေးတွေမှာမာတိကဖြစ်ဥပမာ to make your document load အဲ့ဒီဟာပဲမှာလဲဆိုရင်စာမျက်နှာ3မှာရှိတယ်ပေါ့အဲ့တော့ home မဟုတ်သွားကြည့်လိုက်3ဒီမှာဒါလေးကိုပေါ့နော်ရှိရနော် okay နော်ဒါ create DOC ဒီတလဲတည်တဲ့ကနေ create DOC ပထမဆုံးဘာလုပ်မလဲဆိုရင်မာတိကလုံးမဲ့စာသားတွေကို select ပေးပြီးရင် headline လုပ်မယ်ပြီးရင် utility တွေ create DOC နဲ့မာတိကလုံးမဲ့စာမျက်နှာမှာကျွန်တော်တို့ချလိုက်မယ်နော်ဒါမခက်ပါဘူးစာမျက်နှာနံပါတ်တက်မယ်ဆိုရင်ကျွန်တော်တို့ဒီ master page လို့ခေါ်တဲ့အစဆုံးပေါ့နော် N တို့ R တို့ပေါ့ဒီမှာပါ control B ဆိုတဲ့နှိပ်လိုက်ရင်သူ့အတူဒါလေးထွက်လာလိမ့်မယ်ဒါလေးကို control ရဲ့ order ရဲ့ click နဲ့ဒီဘက်ကိုဆွဲလိုက်ရင် N ရ R ပြောင်းအောင်ပေါ့နော်ပြီးတော့ကြိုက်တဲ့စာသားလေးတွေရေးမယ်ကြိုက်တဲ့နေရာမှာချပြီးသူက auto ပါသွားမယ်စာမျက်နှာ19 20သွားကြည့်လိုက်20မှာလဲကျွန်တော်တို့ရေးထားတာပါပြီးသွားပဲเนาะဒါ master page မှာလုပ်ခဲ့တဲ့ဟာဖြစ်တဲ့အတွက်ကြောင့်အကုန်လုံးကိုလိုက်ပါသွားတယ်โอเคဒါကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးအဆင်ပြေပါစေ